ကျွန်တော်တို့လာပြီးတိုက်ခိုက်တဲ့နေရာမှာကျွန်တော်တို့ chemical ဘုံးတွေ၃နဲ့အပြည့်ကို DKBA ခွဲထက်ဗိုလ်ပြီးအဖွဲ့ကျွန်တော်တို့အရင်တော့ဗိုလ်ပြီးအဖွဲ့ဆိုတာအရင်တော့ကျွန်တော်တို့စစ်ကောင်စီကိုတိုက်ခိုက်တဲ့အချိန်တုန်းကဗိုလ်ပြီးအဖွဲ့မှာရှိတဲ့အရာရှိတချို့နဲ့ကျွန်တော်နဲ့အတူတူနေပြီးစစ်ကောင်စီကိုတိုက်ခိုက်ခဲ့ဘူးတဲ့အဲ့တော့ကျွန်တော်တို့ရဲ့လုတ်ပေါက်တွေလုတ်ထုံးလုတ်နီးတွေရှစ်တိုးနောက်ဆုတ်တွေဇရားတွေသူတို့ကကောင်းကောင်းသိတာပေါ့အခုအခုချိန်မှာသူတို့ကစစ်ကောင်စီနဲ့ပေါင်းပြီးကျွန်တော်တို့ပြန်လာတိုက်ခိုက်တယ်ခွိုင်မယ်နော် DKBA ခွဲထွက်ဗိုလ်ပြီးအဖွဲ့ကပြန်လာတိုက်ခိုက်တဲ့အတွက်ကြောင့်မို့Hi အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်ရဲ့ Baseball Reaction Channel နဲ့ကြိုဆိုလိုက်ပါတယ်ခင်ဗျာအခုကျွန်တော်တင်ဆက်ပေးချင်တဲ့ဗီဒီယိုလေးကတော့ဗောနော်ဒီ Concrete တိုက်ပွဲမှာဗောနော်ဒီစစ်ကောင်စီဘက်ကနေဓာတ်ရုပ်ဘုံတွေနဲ့ကျဲပြီးမှာဗောနော်တိုက်ခိုက်တယ်ဆိုတဲ့အကြောင်းကို online မှာလည်းပြန့်နှံ့ပြီးသားဖြစ်ပါတယ်နော်ဗီဒီယိုဖိုင်တွေမြောက်များစွာလည်းပေါ်ထွက်လာခဲ့ပြီးဖြစ်ပါတယ်နော်အဲ့တော့ဒီဘုံနဲ့ခန်းစားရတဲ့ဒီရဲဘော်တွေရဲ့ဗီဒီယိုဖိုင်တွေလည်းအများကြီးရှိတယ်ဗောနော်ဒီကြားပြူစစ်ကြောင်းမှာလည်းရှိတယ်အဲ့ဒီအကြောင်းကိုအခုဒီကြားပြူစစ်ကြောင်းရဲ့စစ်ကြောင်းမှုကိုယ်တိုင်ဖြစ်တဲ့ကိုဇွဲကဘယ်လိုမျိုးရှင်းပြထားလဲဆိုတော့ကျွန်တော်တို့တွားပြီးမှ reaction လုပ်ကြည့်လိုက်အောင်နော်ကိုဇွဲထွက်ပြေးသွားပြီဆိုလို့လေကိုဇွဲထွက်ပြေးသွားပြီဆိုလို့လာပြကဲလိုင်းမရတော့လိုင်းမတက်တာဘာတွေကြားတယ်ဘာတွေမြင်လဲဘာတွေဖြစ်ကြလဲအဲဂျက်စစ်စိုးကြဆိုတော့ဂျက်စစ်စိုးကြလို့ပဲပြောကြပါဘာတွေဖြစ်နေကြတာလဲဘာတွေဖြစ်နေကြတာလဲကိုဇွဲဘာလဲကိုဇွဲထွက်ပြေးသွားပြီရဲဘော်ရောက်60ဘာလဲပိတ်မိဟိုကြားသူစစ်ကြောင်းကိုပိတ်ဖို့အဲ့လောက်လွယ်တာဟင်းเยอะๆบ่ากันเนาะเราก็เรียนชอบเลยเนาะบ่าเยอะบ่ายောက်20บาเลยเลบิ้งဖြတ်ခံซาบีฮะเยอะบ่บาเลย40อพังขันบี20โหเลบิ้งဖြတ်တယ်จ้าจ้าပြူတွေဘယ်လိုเลบิ้งဖြတ်တယ်အဲ့လောက်လွယ်လွယ်လားစစ်ခွေးတွေဟာမင်းတို့လောင်းနေမင်းတို့ကွန်ကရစ်တွေကနေတည်ထုတ်ပြီးွားကြီးလားအပုံလိုက်ဟိုဟိုဘာတွေဖြစ်နေကြတာလဲဘာတွေဖြစ်နေကြတာလဲဟမ်အမေလည်းအဲ့လိုပြောတာကိုယ်စွဲတယ်အဲ့တော့ကျွန်တော်ပြောပြချင်တာကတော့ရှည်ရှည်ဝေးဝေးတော့မပြောတော့ဘူးဗျာလိုင်းလွင်နေဆိုတော့လူစုံအောင်ပါညာလည်းမစောင့်တော့ဘူးသိတာဟိုကျွန်တော်တို့ကြားပြုစစ်ကြောင်းနေနဲ့အဲကျွန်တော်တို့ဒီဆောက်မှုအားကောင်းကောင်းနဲ့ရှိနေပါတယ်ဗောနောကျွန်တော်တို့မြို့တွေကနေပြီးတော့มาဆုတ်လိုက်ရတာတော့မှန်ပါတယ်အဲကျွန်တော်တို့9ရက်တာ6ရက်တာတိုက်ပွဲအတွင်းမှာကျွန်တော်တို့ကြားပြူစစ်ကြောင်းကတော့9ယောက်ကြဆုံးသွားပြီးတော့มา41ယောက်တန်ရာရတယ်ပြင်းပြင်းထန်ထန်တန်ရာကတော့4ယောက်ရပြီကျွန်တော်ကတော့ပုံပဲတန်ရာရသွားပါတယ်ဗောနော်အဲရန်သူကတော့ကျွန်တော်တို့ခက်စစ်စီပြင်ထားတဲ့နေရာကိုအော်ဝီဇာတွေလက်နက်ကြီးတွေ drone တွေတုံးပြီးတော့มาအလုံးရင်းနဲ့ဝင်လာတဲ့အတွက်ကြောင့်မို့ကျွန်တော်တို့ရန်သူတို့100ကျော်200နီးပါးတုတ်တင်ရှင်းလင်းနိုင်ခဲ့အဲနိုင်ခဲ့ပါတယ်ဗောနော်ဒါပေမဲ့ကျွန်တော်တို့ဒီကျမ်းပါပြိုကွဲသွားပြီးတဲ့နောက်မှာတော့အဲ့ဒါလဲကျွန်တော်တို့တိတ်နှစ်ဖွဲ့တွေကိုကျွန်တော်တို့ကျမ်းပါပျက်စီးသွားပြီးတဲ့နောက်မှာညံသူရဲ့ drone တွေဒီညံသူရဲ့ဒီဟိုဟာပေါ့ဓာတ်ုဘုံတွေပေါ့အစိတ်ဘုံလို့လည်းပြောလို့ရမလားဓာတ်ုဘုံတွေပေါ့နော်အဲ့ဒါတွေကိုကျွန်တော်တို့မထိန်းနိုင်မဲနဲ့ကျွန်တော်တို့မြို့တွေကနေနောက်ဆုတ်လိုက်ရတယ်ဒါတော့မှန်ပါတယ်ဒါပေမဲ့သူများပြောနေသလိုကျွန်တော်တို့ရဲဘော်တွေတရားကျော်ကြဆုံးတာတွေဟိုတရားကျော်ကြဆုံးတာတွေဟို40ဖန်းခံရတာတွေလေပင်းဖြတ်ခံရတာတွေဘာတွေညာတွေအဲဒါတွေကတော့လုံးဝမမှန်ပါဘူးပေါ့နော်ကျွန်တော်ပြောမှမယ်ဗျာ PDF တွေကတယောက်ကြရင်တယောက်တိတာတယောက်ကြရင်တယောက်တိတာတယ်ဘာဖြစ်လို့တယောက်ကြတာနဲ့တယောက်ကရောက်ဖားရေးဘာဖြစ်တယ်ညာဖြစ်တယ်မင်းငါ့ကိုထားခဲ့ပြီလားအာပို့တွေတင်ကြတယ်အဲ့တော့လိန်လို့မရဘူး PDF အယောက်100ကျော်200ကြရင်လည်းဟိုဘယ်လိုပြောမလဲလိန်လို့မရဘူး PDF တွေကကြဆုံးမှုကိုလိန်လဲမလိန်ဘူးလိန်လို့လည်းမရဘူးပေါ့နော်အဲ့တော့တယောက်ရဲဘော်တွေအားလုံးကသူတို့တငယ်ချင်းတွေကိုသူတို့ post တွေတင်ကြပါတင်ကြဆိုအဲ့လိုမျိုးဆိုလိန်လို့မရဘူးဗောနော်အဲ့တော့ကျွန်တော်တို့ပြောပြချင်တာကအဲကျွန်တော်တို့ justice ဆိုကြကနေပြီးရဲဘော်ထက်ကြီးဆိုတဲ့ရဲဘော်တယောက်ကြဆုံးသွားတယ်အဲကြပြူတက်ခွဲတက်ကနေပြီးတော့အဲရဲဘော်6ရက်တော့အတွင်းမှာဗောနော်နေမတူတနေ့တယောက်အဲ့လိုမျိုးဗော4ယောက်ကြဆုံးတယ်အဲပြီးလို့ရှိလို့ရှင်တော့ကျွန်တော်တို့ EOR 2ယောက်ကြဆုံးတယ်ဗောနော်အဲအဲ့ဒါတော့ကြဆုံးမှုရှိတယ်ကျွန်တော်တို့ dead body တစ်ခုကျွန်တော်တို့ကြပြူစစ်ကြောင်းကdouble body တယောက်ကြံခဲ့တယ် EOA 2ယောက်ကြံခဲ့တယ်3ယောက်ဒါကြံခဲ့တယ်ဗောနော်အဲဒါကတော့အမှန်တရားပဲနော်ကြံသူကတော့တရားကျော်200ကြဆုံးတယ်ဘာဖြစ်လို့တရားကျော်200ကြဆုံးတယ်ဆိုတာပေါက်ခရရှောက်ပြောနေတာမဟုတ်ဘူးနော်ဒီစစ်ကောင်စီတွေလည်းသူတို့လူဘယ်လောက်ကြဆုံးလဲသူတို့ပြောရရင်ပြောလိုက်ဗောနော်အတိအကျပြောရရင်ပြောလိုက်ဘာဖြစ်လို့လဲဆိုတော့ဟိုကျွန်တော်တို့စွဲတဲ့မိုင်းကိုထိတာပဲအယောက်အစိတ်လောက်လမ်းမပေါ်မှာပုံနေတာကိုမျက်မြင်ကိုတွေ့တွေ့ခဲ့ရတာဗောနော်ဟိုအဲ့ဒီအလောင်းတွေကိုတော့သူတို့တက်နေပြီးတော့မှရှစ်ကိုဆက်တိုးပြီးတော့အသေးခံပြီးတော့သူတို့တိုးခဲ့တာဗော
အဲ့တော့အသေးခံပြီးတွင်းလဲကျွန်တော်တို့ကတော့တက်ပေးရမှာပေါ့ပြဿနာမရှိပေမဲ့အဲကျွန်တော်တို့ဟော်ဝေသာထိပြီးတော့မှကျွန်တော်တို့ဂျမ်ပါပျက်စီးသွားတဲ့အခါမှာရန်သူတွေရဲ့ဒုံးကကျွန်တော်တို့ကောင်းကောင်းမထိနိုင်ခဲ့ဘူးကျွန်တော်တို့ရန်သူတွေရဲ့ဒုံးကတကယ်ဟိုမော်တာတွေရောပလော့တွေရောတကယ်ဟိုကောင်းတယ်ပြီးလို့ရှင်လဲနိုင်ငံတော်အစင်တရုတ်ကနေဝယ်ထားတာဖြစ်တဲ့အတွက်ကြောင့်မို့တော်တော်လေးကိုအရေးသွေးလဲမြင့်တယ်ဆိုတဲ့အတွက်ကြောင့်မို့ကျွန်တော်တို့အဲ့ဒီဟာကိုမထိနိုင်ခဲ့လို့ကျွန်တော်တို့မြို့ပြင်ကိုပြန်ဆုတ်လိုက်ရပါတယ်ကျွန်တော်တို့တိဆောက်နေပါတယ်ပြန်လာပါအောင်မယ်ကဲပြလာပါအောင်မယ်နော်ပြောပြချင်တာကတော့အဲ့တော့တခြားတရင်တက်ဖွဲ့တွေအနေနဲ့လဲဒီရန်သူကအခုနီးပြူဟာဘလို့တုံးလဲဆိုလို့ရှင်သူတို့ပြစ်ခတ်ဝင်ရောက်မဲ့နေရာကိုလက်နက်ကြီးလက်နက်ငယ်ဟော်ဝေဇာလေးရင်အကုန်တုံးပြီးပြစ်တယ်ပြီးတော့မှအောက်ကရဲဘော်တွေကတက်တယ်အဲ့ဘော်ကဒုံးကလိုက်တယ်သူတို့ကဒီပုံစံသွားတာပေါ့အဲ့တော့ကျွန်တော်တို့အစိုးရအနေနဲ့တော့၎င်းကျွန်တော်တို့တရင်တက်ဖွဲ့တိဆောက်ထားတဲ့သူတွေနဲ့တော့၎င်းအဲကျွန်တော်တို့ပို့ပြီးတော့မှအန်တီဂျမ်ပင်ဖြစ်မဲ့ဂျမ်ပါမျိုးတွေကိုတိဆောက်ထားနိုင်ရင်ကျွန်တော်တို့အလားလာကောင်းနေရှိနိုင်တယ်အဲ့ဒီအပေါ်မှာမလုတ်ထားဘူးဆိုရင်တော့အလားလာမကောင်းနိုင်ဘူးဆိုတဲ့အကြောင်းကိုကျွန်တော်ရဲ့ဖြစ်ပျက်မှုသင်ခန်းစာကိုကျွန်တော်မျှဝေပေးလိုက်ပါတယ်ဟိုဖြစ်ပျက်မှုသင်ခန်းစာကိုကျွန်တော်မျှဝေပေးလိုက်ပါတယ်အဲ့တော့ကျွန်တော်တရင်တက်ဖွဲ့တွေအနေနဲ့အစိုးရရဲ့ပြင်ဆင်မှုကိုစောင့်နေမဲ့အစားကိုယ်တိုင်ပြင်ဆင်မှုအနေနဲ့အန်တီဂျမ်ပင်ဒီဂျမ်ပါတွေကိုပြင်ဆင်ထားဖို့တော့ဂျမ်ပါတွေကိုပြင်ဆင်ထားဖို့ဟိုကျမတွေကိုပြင်ဆင်ထားဖို့ပဲကျွန်တော်ပြောချင်ပါတယ်ပေါ့နော်အာရှိတယ်အကယ်၍ကိုသွဲတို့ဖွဲ့တဲ့ဗာ PDF 200နဲ့ပြည်သူ20ကြရတယ်ဗာညာ PDF တွေကဗျာဖုံးထားလို့ရတယ်ဆိုတော့ PDF တွေမှာမရှိဘူးဗျာတိတာ PDF တွေမှာမရှိဘူးဖုံးထားလို့ရတယ်ဆိုတာနော်ဖုံးထားလို့ရတယ်ဆိုတာမရှိဘူးအဲ့တော့ရှင်းပြောရရင်ကွန်ကရစ်စီစဉ်ရေးမှာကျွန်တော်ကစီစဉ်ရေးမှုတောင်းဝင်ယူရတာမဟုတ်ဘူးဗျာနော်တခြားဘယ်စစ်ကြောင်းမှလည်းကွန်ကရစ်မှာလာကူတာမရှိဘူးကျွန်တော်ကကွန်ကရစ်စီစဉ်ရေးကိုစီစဉ်ရေးတောင်းဝင်ယူထားရတာမဟုတ်ဘူးကျွန်တော်ကအဲ့ဒီချိန်မှာတခြားတောင်းဝင်ယူထားရတာဖြစ်တယ်အဲ့မှာတခြားတောင်းဝင်ယူထားရင်းနဲ့ကွန်ကရစ်စီစဉ်ရေးမှာကျွန်တော်တို့ကြားပြူစစ်ကြောင်းကတိုက်ခိုက်နေတဲ့ဟာကရန်သူရဲ့နီးစနစ်ကိုကျွန်တော်တို့နီးစနစ်နဲ့မထိန်းနိုင်တဲ့အခါမှာကျွန်တော်ကိုယ်တိုင်ပြန်လဲဦးစီးပြီးတော့မှအဲပြန်လဲတိုက်ခိုက်ခဲ့တယ်ပြီးတော့ကျွန်တော်ဟိုဒီအစိတ်ဘုံတွေဟိုတောက်လျှောက်ကမီကယ်ဘုံတွေတောက်လျှောက်ကျဲလာတဲ့အတွက်ကြောင့်မို့ဟိုမတင်တော့ဘူးထင်တဲ့အတွက်ကြောင့်မို့ကျွန်တော်မြို့တွေကနေကျွန်တော်တာဝန်ယူမှုတာဝန်ခံမှုနဲ့ကျွန်တော်ရဲဘော်တွေအကုန်လုံးကိုကျွန်တော်ဆွဲထုတ်လိုက်တယ်ကျွန်တော်တို့ဒီကြောက်လို့လည်းမဟုတ်ဘူးရွတ်လို့လည်းမဟုတ်ဘူးစစ်ဆိုတာတော့ရှီတိုးနောက်ဆုံးရှိမှာပဲကျွန်တော်တို့မြို့ပြအဝင်တဲ့ခါမှလည်းရဲရဲဝင်ခဲ့တယ်ဆုတ်တဲ့အခါမှလည်းရန်သူကဘာကီမီကယ်ဘုံးတွေဘာဟော်ဝေဇာတွေဘလို့လေရင်နေနဲ့လေရင်နေဟော်ဝေဇာတွေပြစ်တာတော့သူတို့ရှိလို့သူတို့ပြစ်တာကျွန်တော်တို့ပြဿနာမရှိဘူးကျွန်တော်တို့ရှိတယ်ကျွန်တော်တို့ပြစ်မှာပဲဒါပေမဲ့ကီမီကယ်ဘုံးအစိတ်ဘုံးဆိုတာကျွန်တော်တို့လည်းအောက်တန်းစားဆိုင်ရင်တော့လုံးလို့ရပေမဲ့သူတို့ကစစ်ကိုစစ်လို့မတိုက်ဘူးဒီကမီကယ်ဘုံးတွေနဲ့ကျွန်တော်တို့ချခဲ့တဲ့အတွက်ကြောင့်မို့ကျွန်တော်တို့နောက်ဆုတ်လိုက်တယ်ကျွန်တော်တို့အဲ့ဒါကိုအစိုးရနဲ့ဟောတိုင်ပင်ပြီးတော့ကျွန်တော်တို့ဘက်ကဘာတံပြန်တုတ်ပြန်ရမလဲဆိုတော့ပြန်လဲစဉ်းစားပြီးတဲ့အခါကျရင်တုတ်ပြန်မှုပြင်းပြင်းထန်ထန်နဲ့ကြားသူစစ်ကြောင်းကပြန်လာခဲ့မယ်ဆိုတာကိုပြည်သူလူထုကိုအသိပေးခြင်းနဲ့ကဲနော်ကျုံလိုက်ပြီဟိုကျွန်တော်ကျန်တာတော့ဖြည်းဖြည်းတော့မပြောခြင်းပါဘူးဘောနော်အဲရန်သူတွေကတော့တကယ်ကိုတော်တော်ချခဲ့တယ်ရန်သူတွေကတော့တော်တော်သေဆုံးပြီးတော့ချခဲ့တယ်နောက်တစ်ခုကကျတော့ကျွန်တော်တို့လာပြီးတော့တိုက်ခိုက်တဲ့နေရာမှာကျွန်တော်တို့လာပြီးတိုက်ခိုက်တဲ့နေရာမှာကျွန်တော်တို့ကီမီကယ်ဘုံးတွေတုံးတဲ့အပြင် DKB တွေခွဲထက်ဘိုဘီအဖွဲ့ကျွန်တော်တို့အရင်တော့ဘိုဘီအဖွဲ့ဆိုတာအရင်တော့ကျွန်တော်တို့စစ်ကောင်စီကိုတိုက်ခိုက်တဲ့အချိန်တုန်းကဘိုဘီအဖွဲ့မှာရှိတဲ့အရာရှိတချို့နဲ့ကျွန်တော်နဲ့အတူတူနေပြီးစစ်ကောင်စီကိုတိုက်ခိုက်ခဲ့ဘူးတဲ့အဲ့တော့ကျွန်တော်တို့ရဲ့လုတ်ပေါက်တွေလုတ်ထုံးလုတ်နီးတွေရှေ့တိုးနောက်ဆုတ်တွေဇရားတွေသူတို့ကကောင်းကောင်းသိတာပေါ့အခုချိန်မှာသူတို့ကစစ်ကောင်စီနဲ့ပေါင်းပြီးကျွန်တော်တို့ပြန်လာတိုက်ခိုက်တယ် DKB တွေခွဲထက်ဘိုဘီအဖွဲ့ကပြန်လာတိုက်ခိုက်တဲ့အတွက်ကြောင့်မို့ကျွန်တော်တို့ကဒေသခံလက်နက်ကိုင်တွေကလည်းကျွန်တော်တို့တိုက်ခိုက်တယ်။ရန်သူကလည်းတန်းငွေဘုံတွေတုံးတဲ့အတွက်ကြောင့်မို့ဟိုဒီကွန်ကရစ်စစ်စင်ကြီးကကျွန်တော်အတွက်မြို့တွေကထွက်လိုက်တာကအထင်တော်ဆုံးဖြစ်မယ်လို့ကျွန်တော်စဉ်းစားဆုံးဖြတ်ပြီးတဲ့အခါမှာကျွန်တော်ရဲ့အဆုံးဖြတ်ချက်နဲ့ပဲကျွန်တော်ထွက်လိုက်တယ်။အဲ့ဒီအတွက်လည်းကျွန်တော်ကြောက်လို့ယွန်းလို့ကျွန်တော်နောက်ဆုတ်တာမဟုတ်ဘူးဆိုတဲ့အကြောင်းပြောခြင်းနဲ့အဲ့ဒီပုံမှာလည်းကျွန်တော်တာဝန်ယူမှုတာဝန်ခံမှုလုပ်တယ်။ပြည်သူလူထုကိုကျွန်တော်ရှင်းပြနေရတဲ့အကြောင်းကြီးကတင်ပြနေတာတခြားမဟုတ်ဘူး။ဟိုရန်သူရဲ့စိုက်ဝါမိပြီးတော့မှတွေ့ဝေပြီးတော့မှစိတ်ပင်ပန်းကိုပင်ပန်းတွေစိတ်ထောင်းကိုကြေတွေဖြစ်ပြီးတော့မှစိတ်တော့ကတွေရောက်နေမှာဆိုတဲ့အတွက်ကြောင့်မို့ကျွန်တော်ကဟိုတင်ပြတာပေါ့နော်ဟုတ်ကဲ့ပြောပြတာပါဖြစ်ပါတယ်အဲ့တော့ကျွန်တော်ကဘာကြောင့်လိုင်းတွင်ပြီးပြောတာလဲဆိုကျွန်တော်အားလည်းမအားဘူးရှင်းလည်းမရှင်းပြခြင်းဟိုပြည်သူလူထုစိတ်ပင်ပန်းတွေမှာကြောက်တာရဲ့ PDF ဖိုင်တင်ဖို့ကလည်းလိုင်းရလောက်လောက်လာလာမကောင်းတာရဲ့အကြောင်းမို့ကျွန်တော်လိုက်လေးလွှင့်ပြီးတော့မှကျွန်တော်တင်ပြလိုက်ပါတယ်ဒီဟာကိုနားထောင်ပြီးတဲ့အခါမှာတခြားတရင်တပ်ဖွဲ့တွေလည်းဘလို့ပြင်ဆင်ထားတင်လဲဆိုတာကိုကြိုတင်တွေးတောနိုင်မယ်လို့ကျွန်တော်ယုံကြည်ပါတယ်အစိုးရအနေနဲ့လည်း
ကျန်သူပြင်ဆင်မှုတွေနဲ့တိုးလာတဲ့အချိန်မှာလည်းကျွန်တော်တို့မပြင်ဆင်ပေးခဲ့သလိုကျန်သူကျွန်တော်တို့ခြေမုန်းတဲ့အချိန်မှာလည်းအကူအညီတွေလုံးဝမပေးခဲ့ဘူး MOD အနေနဲ့ပေါ့နော်ကာကွယ်ရေးဝန်ကြီးဌာနအနေနဲ့ကျွန်တော်ဒီစကားကိုလိုက်လွင်ပြီးပြောတာအစိုးရကိုတိတ်ခါချခြင်းတဲ့ဆန္ဒလုံးဝမရှိဘူးကျွန်တော်တို့ဒီဆက်သွယ်ရမယ့်အစဉ်အဆက်ဆက်သွယ်ခဲ့ပေမဲ့စာမပြောင်းတဲ့အတွက်ကြောင့်မို့ကျွန်တော်တို့ကြားနိုင်တဲ့နေရာနေပြီးတော့မှလှမ်းပြောတာဟိုဖြစ်ပါတယ်ပေါ့နော်ကျွန်တော်ကလူစိုးတယောက်အစိုးရပေါ်မှာလူစိုးတယောက်ဖြစ်ခဲ့ရင်တော့အစိုးရကိုယုံမှမဲ့လူယုံမှတယောက်တော့မဟုတ်ခဲ့ဘူးဆိုတာကိုအစိုးရနဲ့ဆက်ဆံနေတဲ့ကာလတော်တွင်အစိုးရလူကြီးတွေလည်းသိမှာပါဒါပေမဲ့ကျွန်တော်တို့ဒေါ်လန်ကြီးလှုပ်ရတဲ့အခါမှာလဲကျွန်တော်တို့ကရက်ွက်တွေကနေတက်လာပြီးတော့ခေါင်းဆောင်လှုပ်တဲ့အခါမှာအစုအဖွဲ့မရှိနိုင်ငံရေး background မရှိစစ်ရေး background မရှိတဲ့အတွက်ကြောင့်မို့ကျွန်တော်တို့ကတော့အစုအဖွဲ့နဲ့သွားတဲ့နေရာမှာတကယ်ကိုခက်ခက်ခဲရှိခဲ့တယ်အခုချိန်ထိလည်းခက်ခဲနေတုန်းပဲကျွန်တော်ပြန်လာမယ်လူမှုအနေနဲ့ကတော့ကျွန်တော်ရဲ့ပြင်ဆင်မှုကိုပါဝင်ထောက်ပံ့ပေးဖို့ပဲကျွန်တော်မျှော်လင့်နေယုံကြည်ရင်ပေါ့ဗျာမယုံကြည်ရင်မထောက်ပံ့နဲ့ရတယ်ကျွန်တော်နိုင်သလောက်ကျွန်တော်လုပ်မယ်အဲကျွန်တော်ပြောတာတွေတည်တဲ့တရားရခင်တို့အမှန်တရားတွေဖြစ်တယ်အမှန်တရားဆိုတာထက်သစ္စာတရားတွေဖြစ်တယ်ပေါ့ဒီလောက်ပဲကျွန်တော်ပြောပြချင်ပါတယ်ကဲဒါကတော့ကိုဆွေလိုက်လွန်ပြီးပြောသွားတဲ့အကြောင်းဖြစ်ပါတယ်เนาะအဲ့တော့ DGP ခွဲထွက်အဖွဲ့ကလည်းသူတို့ပြန်တိုက်တယ်စစ်ကောင်စီလည်းလုံးရင်တိုက်တဲ့အချိန်မှာသူတို့ရဲ့တိုက်ခွက်တွေကိုအားလုံးကတည်တည်ပြီးသားဆိုတော့เนาะခဏယာယီတက်ဆုတ်လိုက်ရတဲ့သဘောပေါ့နော်ဓာတ်ဘုံတွေနဲ့တိုက်ခိုက်တဲ့ဟာတွေလည်းပေါ့နော်ဒီအစိုးရအနေနဲ့ဘယ်လိုမျိုးလှုပ်ပေးနိုင်မလဲဆိုတာကျွန်တော်တို့စောင့်ကြည့်နေတယ်ပေါ့နော်ဗီဒီယိုကဒီလောက်ပါပဲเนาะစာဆုံးကြည့်ပြီးတော့ထူးရဲ့ကျေးဇူးတင်ပါတယ်ခင်ဗျာ